าจันโอดีไอโฟนเนี่ยแคลคูเลเตอร์อาจารย์ก็เช่นเปียจะมาเลยแล้วไอโฟนมาญาติว่าเพียงจันโอกระนั้นนี่โอ้ดูโน้มิวโอ้มาเพียงปูย้ายมีว่าเลยจันโอแพ้เช่นเลยสโลเช่นแต่มาแบ็กสเปซเรามาป่าวเอาแล้วจันโอเอล่าโอ้มาดูโลละสีแคนเซิลเลยอารมณ์เปียบออกมาเพียงป่าเลยแล้วอารมณ์หกูโอ้มาเพียงจันโอดูปูย้ายมีว่าเลยโอ้มาชอบอะไรแต่เนี่ยနောက်ဆုံး6ရက်စံမလို့ခြင်းဆိုရင်ကျွန်တော်လက်ညှိုးရင်းနဲ့အသားလည်းဟုတ်လို့လေဆွဲပလုပ်လိုက်ရင်တလုံးစီပြတ်သွားမှာဖြစ်ပါတယ်အဲ့တော့ဒီလိုပုံစံနဲ့ကျွန်တော်ပို့ွားတဲ့ခဏန်းတွေကိုလက်လေးနဲ့အသားလေးဆွဲပလုပ်ပြီးတော့ကျွန်တော်ဖြတ်လို့ရမှာဖြစ်ပါတယ်အဲ့တော့ဒါလေးကို copy လုပ်ချင်တယ်ဆိုရင်အသားလေးဒီလိုဖိထားလိုက်ဖိလိုက်ရင်ဒီမှာ copy ဆိုတာပေါ်တယ် copy လုပ်မယ်ပြီးရင်လိုချင်တဲ့နေရာမှာသွားပြီးတော့ paste လုပ်လို့လည်းရမှာဖြစ်ပါတယ်ဒါ calculator အသုံးဝင်ပုံမှာအဲ့တော့နောက်တစ်ခါကျွန်တော်ဒီ iPhone ထဲမှာကျွန်တော်ဟုတ်လို့ရိုးရိုး calculator ပြင်ဟုတ်လို့ကျွန်တော်ဒီဇောင်းထားလိုက်ရင်ကျွန်တော် scientific calculator လေးပါပေါ်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော် scientific calculator ပဲ3ရိုးရိုး calculator ပဲ3ကျွန်တော်2မျိုးလုံး3လို့ရရှိနိုင်ပါကြောင်းအသိပေးတင်ပြပါတယ်အဲ့ဒီ search box ကကျွန်တော်တော်တော်များများအသုံးတည့်ပါတယ်ဥပမာဖြင့်ကျွန်တော်ခုန calculator ကိုကျွန်တော်သုံးမယ်ဆိုလို့ရှိရင်ကျွန်တော် calculator ကြီးဖွင့်နေရမှာတော့ဒီမှာအမြန်ပေါ့နော်ကျွန်တော်တခါလေးအရေးပေါ်သုံးလောက်မှဆိုကဲဆိုပါဆိုကျွန်တော်ဒီမှာအဲ့ဒီ search box ထဲမှာကျွန်တော် 30 အမြောက်အမြောက် 50 ပေါ့နော်အော်ဆိုလို့ရှိရင်ဒါကျွန်တော်အကြမ်းမြင့်တွေ့ပြတာပါခင်ဗျာအဲ့တော့အဲ့လိုမျိုးတခါလဲမြောက်ပြီးသားကိုဒီမှာအဖြေပေါ်ပြီးတာဖြစ်ပါတယ်အဲ့ဒါကိုမှကျွန်တော်ကဟုတ်လားအကယ်ယူရမှာတန်းပေါ်ပါတယ်เนาะအဲ့တော့ကျွန်တော်မြောက်ထားလိုက်ဟောခုနနောက်တစ်ခုကကျွန်တော်ဒီမှာ search box ထဲမှာကျွန်တော်က contact တွေရှာတယ်ကျွန်တော်ရဲ့ဟာလာဖုန်းဆက်ခြင်းနဲ့ contact တွေရှာတဲ့နေရာမှာလည်းအသုံးတက်ပါတယ်ဥပမာဖြင့်ကျွန်တော်တယောက်ယောက်ဟာမှာကျွန်တော်ရှာခြင်းနဲ့ဆိုမှကျွန်တော် user နဲ့အစွင်ကြည့်လိုက်ရင်ဒီမှာ user name နဲ့ sign နဲ့ဖုန်းနဲ့အများကြီးထွက်လာပါပြီ။ကျွန်တော်ဟိုမှာ contact ထဲဝင်ပြီးရှာနေစရာမလိုတော့ပါဘူးเนาะ။ဒီမှာပဲတန်းပြီးတော့အကုန်ပေါ်လာပြီးသားဖြစ်ပါတယ်။အဲဒီမှာကိုယ်ဆက်ချင်တဲ့စီကိုကြိုက်တယ်လို့ဒီမှာနှိပ်လိုက်ရင်တန်းပြီးတော့ကျွန်တော်ဆက်သွယ်လို့ရမှာဖြစ်ပါတယ်။အဲတော့နောက်တစ်ခါဘာတွေသုံးတဲ့ဒီလဲဆိုတော့ကျွန်တော် application တချို့ပေါ့เนาะ။ဒီမှာ application နဲ့ဥပမာကျွန်တော် photo နဲ့ sign နဲ့ application လေးတွေကျွန်တော်တည်ကျင်တယ်။ဟိုမှာသွားပြီးရှာနေရမှာရှုပ်လို့ကျွန်တော်ဒီမှာရိုက်လိုက်ရင်သူနဲ့ sign နဲ့ဒီမှာဖိုတိုနဲ့သက်ဆိုင်တဲ့ကျွန်တော်ရဲ့ application အလုံးကတန်းပေါ်ပြီအဲ့တော့အဲ့ရဒီကနေပဲဖြတ်လန်းနေကျွန်တော်တန်းပြီးတော့ဝင်လို့ရမှာဖြစ်ပါတယ်အဲ့တော့နောက်တစ်ခုကျတော့ကျွန်တော် dictionary သဘောမျိုးနဲ့ဒီ search box ထဲကိုကျွန်တော်ရိုက်လိုက်ပါမယ်ကျွန်တော်အတိအဝယ်မသိရဟာလေးကိုပေါ့လေမှကျွန်တော် search အောက်ကတော့ပါရင်ဒီမှာ dictionary ဆိုပြီးရှိတယ်အဲ့တော့သူ့ရဲ့အဲ့ solution ရဲ့အတိတ်ပဲပါလဲဆိုဒီမှာအကုန်လုံးဖော်ပြပေးထားပါတယ်အဲ့တော့အခုလိုနီလန်အဖြစ်ကျွန်တော်ကခတ်တူတူနဲ့ကျွန်တော်ဒီဖုန်းက application နဲ့မဝင်မဲနဲ့တယ်အပေါ်ရမှာနဲ့ကျွန်တော်တို့ဖြတ်လန်းနေနဲ့ကျွန်တော်ဒီအခုလိုကျွန်တော်ကဏ္ဍပေါင်းဆက်လို့ဟာမျိုးသုံးလို့ရတယ်နောက်တစ်ခါ contact တွေလောလောကူရှာလို့ရတယ်နောက်တစ်ခါ application တွေဟာလာကျွန်တော်ဟို icon လေးတွေအများကြီးရှုပ်နေတယ်ဆိုလို့ရှိရင်ကျွန်တော်အဲ့မှာရှာတဲ့ကျွန်တော်ဒီ search box ကိုလည်းရိုက်လိုက်ရင်တန်းပြီးတော့လိုချင်တဲ့ application ပေါ်လို့ရပါတယ်ဖြတ်လန်းနည်းနဲ့ရှာမှဆိုရင်ပေါ့နောက်တစ်ခါမသိတဲ့စလုံးတွေအတိတ်ပဲကျွန်တော် dictionary သဘောမျိုးနဲ့လည်းအဲ့လိုမျိုးသုံးလို့ရနိုင်အောင်တင်ပြလို့ပါတယ်နောက်တစ်ခါကျွန်တော်ဒီ iPhone ထဲမှာသူကကျွန်တော်ဆိုပါစို့ဒီ computer view တွေရလို့ပါပဲဒီဘက်မှာဘေးမှာကျွန်တော်အထက်အောက်ဆိုလို့ရှိရင်ဒီ slide bar လေးလို့ပေါ့နော် slide bar လေးပေါ်ခြင်းအသားလေးအဲ့မှာကျွန်တော်ဒီလိုဆွဲရင်းနဲ့ဒီလိုလေးနှိပ်ပေးလိုက်ရင်အဲ့လိုလေးထူသွားပြီဆိုလို့ရှိရင်အထက်အောက်ကျွန်တော် slide bar သဘောမျိုးနဲ့ကျွန်တော်အဲ့ဒါကိုနှိပ်ပြီးအထက်အောက်ဒီလိုဆွဲလို့ရပါတယ်slide bar အနေနဲ့ကျွန်တော်သုံးလဲအဲ့တော့ဒါတွေကိုကျွန်တော် Safari မှာရောနောက်တစ်ခါကျွန်တော်တို့ဒီ Apple Store တွေမှာရောအဲ့လိုပေါ့အထက်စာမျက်နှာများတဲ့ page တွေဆိုရင်အခုလိုမျိုးကျွန်တော် scroll down scroll up လို့လို့ရပါတယ်အဲ့လိုမျိုး slide bar လေးပေါ့နော်ကျွန်တော် slide bar လေးအဲ့လိုလေးပေါ်ပေးပါတယ်အသားလေးဖြည်းဖြည်းဆွဲလို့ရပါတယ် control
ซนต้าเนี่ยวิโดจันทร์รู้ว่าเนี่ยวิโดหูมาพี่จันทร์นี่มาไวไฟจันทร์รู้ไวไลวันไหนถ้าจันทร์นี่มาไวไฟตะคุเรียเชื่อตะคุเรียพอแล้วที่มาจันทร์ที่อันนี้เป็นนอกไวไฟต้องเล่นกูเชื่อนอกไวไฟเปล่าเนี่ยเปล่าใช่เช่นเนี่ยทั่วเช่นเนี่ยหูจันทร์ดีช็อตกัดเฮียนี่เป็นเอเมียนจันทร์รู้ลุยยาวเลยหูไวไฟเซตติ้งเฮียไวไฟหูจันทร์ทัศน์สินวิโดวันนี้เลยอ่ะไม่รู้ว่าหูไอ้ได้ไหมจันทร์รู้ถ้าวิโดเดี๋ยวมาบลูทูธจ่าจ่าเลยพี่วิเลยแล้วบลูทูธคนอ่ะไวไฟแล้วจ่าจ่าพี่เป็นเดี๋ยวเลยพอไปเลยนอกจากบลูทูธก็เลยจ่าจ่าพี่เป็นกูเย่ซัดตัวเลยยามเองบลูทูธอัลลัดเลือกท่าเลยไอคอนเลยพอไปเลยแล้วเดี๋ยวมากูเบียร์เอาซัดตัวจันนะบลูทูธพ่นท่าเองเบียร์เอาซัดตัวที่ยานี่วิโดยุ่ยวิโดจันโน่ซัดตัวเลยอะไรสุดโลจันน่ะซัดเองเนี่ยเว้นวิโดไอคอนนี่สิจันโน่ตอนนี้จะมาเลยที่ยานี่เว้ช็อตการ์ดเลยวะเนาะจันโรชั้นเชิงเปล่าหนูยาวไปเลยเราน็อตหูกับบาชีดีเลยส่วนอุปมาจันโรดีไบรท์เนสก็รู้พี่ในไลน์บีเนี่ยเอาลูกเทเอาเลยดีกันเลยจันโรก็จะหาลูกยาวไปเนาะพี่ไอ้มาจันดักมูดูออฟโลมละออนโลมละเนาะเดี๋ยวมาออนโลมมาส่วนถ้าดักมูดออนเพื่อต่อไปพี่เราไม่รู้ส่วนเลยเดี๋ยวมาเอาลูกช็อตการ์ดเลยยาวเนาะNight shift off on นอกจาก true tone on เนาะถ้า on off ถ้า true tone on off เลยลุลุยาไปเนาะแล้วที่เล่นมาผมใส่ใจนอกจากจะนรกที่ volume control level name เนี่ยเดี๋ยวมาใส่ใจที่อันนี้วิโดคอลุมิโอกระซาลุยาไปทีเลยแล้วถ้าการที่ shortcut การนี้วิโดเลือดูลุลุยาเฉลี่ยที่พี่ไปเลยนอกจากจะนรกဒီမှာဆိုပါစို့ volume ဆိုပါစို့ volume ကျွန်တော်အတန်ချားလို့ခလုတ်နှိပ်လိုက်ရင်ကျွန်တော်ဘေးမှာဘာဒန်းလေးပေါ်လာအဲ့ဘာဒန်းလေးပေါ်ပြီဆိုလို့ရှိရင်ကျွန်တော်ကအဲ့ဖိပြီးတော့ကျွန်တော်လက်နဲ့ကျွန်တော်အဲ့လိုကစားပေးလို့ရပါတယ်ဒါကိုကျွန်တော်က headphone တက်လာတော့ headphone ဆိုပြီးပေါ်တာပါအဲ့လိုမဟုတ်ဆိုရင်ဒါ volume ပါပဲเนาะအဲ့ဒီလိုမျိုးလက်ညှိုးလေးနဲ့ကျွန်တော်လက်လေးနဲ့ထောက်ပြီးတော့အထက်အောင်ကစားပေးလို့ရတယ်ခလုတ်ကြီးကိုဖိလိုက်အတိုးလျှော့အပေါ်အောက်ကိုလှုပ်နေကြမလို့ပဲနဲ့ဒီမှာကျွန်တော်တို့တက်ရှိလုပ်ပြီးတော့ပဲဒီမှာအထက်အောင်ကစားပေးလို့ရပါတယ်ကျွန်တော်တို့ဒီမှာဂယ်လီရီယာဓာတ်ပုံတွေပေါ့နော်အဲ့တော့ဂယ်လီရီယာဓာတ်ပုံတွေကြည့်အောင်အဲ့တော့ဂယ်လီရီယာဓာတ်ပုံတွေကိုကျွန်တော်ကအဲဒီလိုဓာတ်ပုံတစ်ပုံမှကျွန်တော်ထောက်လိုက်မယ်ဆိုပါစို့ကြာကြာလေးဖိထောက်လိုက်ရင်အဲ့တော့ဒီမှာသူ့ရဲ့ command တွေပေါ့ပါ copy လုပ်ချင်တာလားแชร์จนาล่ะดาวเฟเวอร์ริตนี่แหละมาท้ามาล่ะดาวหมดดลีลงขึ้นน่ะล่ะสุดแล้วคอมมอนลี่นี่มาปอไปแล้วดีอ่ะนี่เว้ยเราพวกเราดลีลงขึ้นแล้วเราตามพี่แล้วดลีลงได้ดุคอปี้ลงขึ้นน่ะแล้วแชร์ลงขึ้นน่ะก็เลยลงเลยอ่ะแล้วโหลจริงเนี่ยคนน่ะกรุ๊ปโฟโต้ไอ้แกลเลอรี่โฟโต้อุสุเนี่ยก็นี่เราနှိပ်ပြီးတော့ဒါโหลดလို့เราปို့လို့ပြုလို့อย่ามาแชร์ဆိုแล้วเบลแชร์ခြင်းเลยป่ะเนาะဒီမှာအကုန်လုံးဒီမှာပြထားတယ်နောက်တော့ဒါမှမဟုတ်ဘူးကျွန်တော်တို့ဒီပုံကိုဒီ gallery ကနေဖြောက်ချင်တယ်ဆိုရင်ဒီမှာ hide လေးကိုနှိပ်ပြီးတော့ကျွန်တော်ဖြောက်လို့ရပါဒါမှမဟုတ်လဲ slide show တွေနဲ့ကြည့်ချင်တော့ slide show နှိပ်လို့ရပါတယ်ဒါမှမဟုတ်ဒါကို wallpaper လုပ်ချင် wallpaper အဲ့တော့ဒါမှမဟုတ်သေးဘူးကျွန်တော်ကျွန်တော်နိုင်ပေါ့နော်ကျွန်တော် apple နိုင်မှာ apple watch မှာကျွန်တော်ဒီကောင်မျက်နှာစာအနေနဲ့ကျွန်တော် wallpaper အနေနဲ့သုံးချင်တယ်ဆိုရင်ဒီမှာဒီအားလေးကိုကျွန်တော် create watch face ဆိုပြီးသုံးလို့ရပါတယ်အဲ့ဒီမှာပို့မယ်ဆိုရင်လည်းအများကြီးပဲပို့ခြင်းပြီးလဲเนาะဒီမှာအကုန်လုံးကို edit လုပ်လို့ရပါသေးတယ်ခင်ဗျ setting တွေကိုသွားလိုက်မယ် setting တွေကနေပြီးတော့ကျွန်တော်တို့ accessibility အဲ့ဒီပေါ့ဟောအဲ့မှာပြီးရင်ကျွန်တော်အောက်ကို scroll down လုပ်သွားလိုက်ပါလုပ်သွားလိုက်လို့ရှင်ဒီမှာ audiovisual ဆိုပြီးတော့တွေ့ပါလိမ့်မယ်အဲ့ဒါကိုနှိပ်လိုက်ပါနှိပ်လိုက်ရင်ဒီမှာကျွန်တော် mono audio လား studio လားဒီမှာเนาะသူဒါ mono audio ဆိုရင်ဒါတစ်ဖက်ပဲအတန်ကြာဒါဒီလိုဆိုရင်တော့ကျွန်တော်ဟို studio ဒါနဲ့ထွက်ပါအောင်အဲ့တော့ဒီမှာ phone noise cancellation ဆိုပြီးရှိပါတယ်အဲ့တော့အဲ့ဒါလေးကိုကျွန်တော်တို့ဖွင့်ထားလိုက်လို့ရှင်ကျွန်တော်တို့ဖုန်းပြောတဲ့အခါမှာကျွန်တော်ဆူညံတာနေကျွန်တော်တို့မှာအပြင်အပဝင်းကျင်ရဆူညံတာနေသူကနေပြီးတော့filter လောက်လိုက်ပါတယ်အဲ့တော့တစ်ဖက်ကိုကြီးကြီးလင်းလင်းအသံသွားတယ်ကျွန်တော်လည်းဒီဘက်ကငကြကနေပဲဖြစ်ဖြစ်
speaker เนี่ย จริงๆเลยจ้าไปแล้วสรุปทั่วแต่อันนี้ตัว filter ลบไปแล้วอันจีเอาตัวลบไปแล้ว function เลยขึ้นมาแล้ว phone noise cancellation ก็ on ได้ไอ้อันจีเนี่ยเจสุขขันล่ามาว่านอกจากอันโอ้เป็นยานี่เจนเดี๋ยวมา left right สูบไปแล้วนี่เลยอย่าไปเลยนอกจากว่าเดี๋ยวมา LED flash for alert สูบไปแล้วสรุปไอ้เราจะโน้มาพูดเมื่อไหร่ละ message ไปแล้วล่ะจะโน้ ဖုန်းထဲကိုရောက်လာတယ်ဆိုလို့ရှင်ဒါလေးကိုအွန်ထားရင်ကျွန်တော်မီလေးတစ်ဖက်ဖြတ်နဲ့LEDမီလေးလင်းပြီးအချက်ပြပြီးမှဖြစ်ပါတယ်အဲ့တော့အောက်မှာ เนาะไอ้มาจ้ะเราจะเราเอามาสไตล์ဆိုပြီးရှိပါတယ်အဲ့တော့အဲ့စတိုင်လို့ကြည့်ကြည့်အောင်အဲ့ဆိုလိုချင်တာကကျွန်တော်ဒီမှာ อะโลอเทซาลีปะเนาะเดี๋ยวลงย้วยๆเลยเนี่ยอะโลสไตล์อะမျိုးမျိုးတွေမှာပြောင်းလို့ရပါဒါဆိုတော့သူအောက်လိုင်းလေးနဲ့ပေါ့เนาะဒီလိုအောက်လိုင်းလေးနဲ့ပေါ်တဲ့ဟာလေးဖြစ်ပါတယ်နောက်တစ်ခါအဲ့ဒါတွေမှာမကြိုက်ဒီတည်းကပြောရင်မကြိုက်သေးဆိုရင်ကိုယ့်ဟာနဲ့ကိုယ်ဒီမှာစတိုင်အမျိုးမျိုးရွေးလို့ရအောင်ဒီမှာပေးထားပါတယ်အဲ့ဒီကကိုလိုချင်တဲ့ပုံစံလေးတွေဖောင့်ပုံစံလေးတွေရွေးပြီးတ
safari ตั้วไปจนูดิมา page พอเลย google page เสียไปฟิวพอจนูอะคุโลweb page เสียจนูพ่นหาเลยสุบาสุแล้วดิ iPhone มาบาเสียดิ page สิโหจนูดิอาโหอชิช่วยเจนเลยสอล่ะ2ปีชิปูไลแล้วน้อมซ้อมหาอชิช่วยเจนเลยฮอลโลမျိုးชิซงปูลุยาแล้วโลดโลอชินอกจนูดิมาช่วยลุยาเลยจองเต็มปะโลบาเลยအဲ့တော့ကျွန်တော်တို့ဒီ safari ကနေပြီးတော့ကျွန်တော် web page တွေဝင်ကြည့်မယ်သတင်းတွေကြည့်မယ်ဆိုပါစို့အဲ့တော့အဲ့လိုကြည့်ရနေမှာကျွန်တော်တို့တချို့ကြည့်ရင်လည်းစလုံးတိတ်ပဲချို့မသိဘူးပေါ့လေနော်အဲ့တော့မသိဘူးဆိုရင်ကျွန်တော်ပြောလို့မလဲအဲ့နေရာလေးကိုကျွန်တော်သိလို့တဲ့စလုံးသားကိုထောက်လိုက်ပါထောက်လိုက်ရင်တော့ auto စမှာ select လုပ်တဲ့ပုံစံတွေ့လိမ့်မယ်ဆိုအပေါ်မှာ command ပေါ်ပြီးအဲ့မှာ lookup လေးကိုနှိပ်လိုက်ပါlookup လေးကိုနှိပ်လိုက်ရင်ကဲကျွန်တော်ဒီမှာအဲ့ဒီ frustration ဆိုရယ်စလုံးနဲ့ပတ်သက်ပြီးတော့နောင်ပြီးစသဖြင့်ပေါ့သူရဲ့ဒီဒီ iPhone မှာပါတဲ့ dictionary ကနေပြီးသူရဲ့အတိတ်ပဲကိုဖော်ထုတ်ပြထားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ခုနစာဖတ်ရင်အတိတ်ပဲမသိရစလုံးတွေရဲ့အတိတ်ပဲကိုလည်းဒီမှာ dictionary နဲ့တစ်ဆင့်အလွယ်တကူသိပြီးတော့ရင်ကျွန်တော်တို့ဟလာဟိုစာကိုဟိုအခက်အခဲမရှိပါလေကျွန်တော်ဖတ်ရှုသွားနိုင်မှာဖြစ်ကြောင်းတင်ပြလိုပါတယ်